ရှမ်းပြည်နယ်နဲ့ကချင်ပြည်နယ်မှာဖြစ်ပွားနေတဲ့စစ်ပွဲတွေကိုချက်ချင်းရပ်တန့်ပြီးဖို့အတွက်ငင်းချိုင်းလူလားတို့အဖွဲ့အစည်းတွေနဲ့တိုင်းနာလူငယ်တွေစုပေါင်းပြီးတော့ဆန္ဒထုတ်ဖော်ပွဲတစ်ခုပြုလုပ်ခဲ့ကြပါတယ်။အဲဒီဆန္ဒတွေပူးပေါင်းပြီးထုတ်ဖော်ကြရတဲ့ဒီသားရဲ့စစ်ပွဲတွေကိုလာတာထုတ်ဖော်ကြတယ်။ဒါချားနေတဲ့ကတော့ဒါမိုင်းဝန်းစင်နာပြီးတော့လုပ်နေကြတဲ
စနေပြီးတော့လဲစစ်ပွဲတွေကလည်းဆက်ပြီးတော့ဖြစ်နေတာလည်းဘလို့မှဖြစ်နေမဖြစ်ဆိုင်တဲ့အခြေအနေပါပဲ။အဲ့ဒီဆန္ဒထုတ်ပေါ်ပွဲမှာငြိမ်းချမ်းရေးလူလာတဲ့လူငယ်တွေဖြစ်တဲ့ចောင်းသားတွေနဲ့တိုင်းသားတွေကနေပြီးစစ်ပွဲကြောင့်ဖြစ်လာရတဲ့လူမှုရေးပြဿနာတွေကိုထုတ်ဖော်ပြောဆိုခဲ့ကြတာဖြစ်ပြီးစစ်ရဲ့အနေတိုင်ုံမြင်ကွင်းတွေကိုတရုတ်ဖော်မှုတွေပြုလုပ်ပြီးဆန္ဒထုတ်ဖော်ခဲ့ကြတာပါ။စစ်ရဲ့တွေကတော့ဒီတီတီသားရဲ့အခွန်အရေးနဲ့စစ်ပွဲမှာရှိတဲ့စစ်ကြီးတွေကိုတုံ့ပြန်နေတာ။အဲ့ခွန်အရေးကလည်းကျွန်တော်တို့တိုင်းပြည်သားတွေအားလုံးရဲ့ဟိုခုနတကယ်ကိုအရေးကြီးတဲ့တိုင်းပြည်ပေါ်အတွက်အရေးကြီးပညာရေးလူကျန်းမာရေးလူကိစ္စတွေတော့ဆက်မယ်ဆိုတော့ဒီထပ်ပို့ပြီးတော့ဟိုတိုးတက်ဖို့မြင်မာလာမှာတိုင်းပြည်တိုးတက်ဖို့မြင်မာလာမှာဖြစ်ပါအော်တိုဘာလာတရနေ့ကစတင်ကကချင်ပြည်နယ်မှာမြမတပ်မတော်က KIA လက်နက်ကင်အဖွဲ့အစည်းကိုထိုးစစ်ဆင်မှုတွေစတင်ပြုလုပ်ခဲ့တာဖြစ်ပြီးအဲ့ဒီတိုက်ပွဲတွေကြောင့်စစ်ဘေးရှောင်နေရတဲ့တိုင်းရင်းသားဒေသခံတွေအတွက်ငြိမ်းချမ်းရေးလိုလားသူတွေကအခုလိုဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။